မင်္ဂလာပါရှင်မေလာ၂၆ရက်နေ့မနက်ပိုင်းတည်းရရှိထားတဲ့မြို့လဝတအခြေအနေခက်မှန်းချက်တွေကိုတင်ဆက်ပေးပါရမယ်စပွားကတော့လုံမအောင်ပါရှင်ပြို့ထားကြတို့တိမ်မာဆိုရင်တော့ကပ်ပလီပင်လေပင်နဲ့ဘင်္ဂလားပင်လေတော်တိုင်းတို့မှာတိမ်အသင်တင်ကနေတိမ်ထူထပ်နေပြီးတော့ဂျံဘင်္ဂလားပင်လေအော်မှာကတော့တိမ်အနည်းငယ်ကနေအသင်တဖြစ်ထွန်းနေပါရယ်မာနိုင်ငံမှာဆိုရင်တော့တပီလုံးလုံးမှာကတော့တိမ်အသင်တင်ကနေတိမ်ထူထပ်နေတာကိုတွေ့ရပါရရှင် ဒီတရနိုခြေနေခပ်မှန်းချက်အနေနဲ့ရခိုင်ကင်ရန်မြို့ဝချမော်ကင်ရန်မော်နက်တနင်္လာရီကင်ရန်နေ့မှာတနင်္လာရီ59မိုင်ကနေ78မိုင်နှုန်းလိတက်ခနိုင်ပါရဲ့ရှင်။အခုဆက်လက်ပြီးတော့ဒီကနေ့မနက်ပိုင်းအတွက်ရရှိထားတဲ့မြို့ကြီးတွေရဲ့မိုးလဝတာအခြေအနေခပ်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။မကွေးမှာဆိုရင်တော့နေသားနိုင်တယ်လို့ခန့်မှန်းထားပါတယ်။ စစ်တွေပသိမ်းပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့တဝယ်စတဲ့ဒီမြို့ကြီးတွေအားလုံးလုံမဆောင်တော့မိုးချော်သုံးမှုအလားလာရရှိနိုင်ပါတယ်။နေရာစစ်စစ်ကနေနေရာကြက်ကြက်မိုးထစ်ချုံရွာတော့နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ကျန်တဲ့မြို့ကြီးတွေအတွက်ခန့်မှန်းချက်အနေနဲ့ရတော့မုံရွာမှာဆိုရင်ဒီကနေ့မနက်ပိုင်းမှာတော့နေသားနိုင်တယ်လို့ခန့်မှန်းထားပါတယ်။ ပါခာမြကြည်နာမန္တလေးလာရှိုးတောင်ကြီးဟဲဟိုးကျိုင်းတုံနဲ့လိုက်ကောစတဲ့ဒီမြို့ကြီးတွေအလုံးလိုက်လုံးမှာကတော့မိုးရွာသွန်းနိုင်ပြီးတော့နေရဆက်စိတ်ကနေနေရအနှံ့ပြမိုးထစ်ချုံရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ မွေးချိန်အချိန်ဤခံမှန်းချက်ကတော့ကချင်းပြင်းနေတဲ့ဇိုင်းနဲ့အထပ်ပိုင်းတို့မှာဆို80မီလီမီတာဝန်းကျင်လောက်ရှိနိုင်ပြီးတော့70မီလီမီတာမြောက်ပိုင်းနဲ့အရှိပိုင်းရခိုင်ပြင်းနဲ့အီရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းမကွေးတိုင်းကရရပြင်းနဲ့မွန်ပြင်းနဲ့ကင်ပြင်းနဲ့တနင်္လာတိုင်းတိုင်းတို့မှာဆိုတော့20မီလီမီတာနဲ့40မီလီမီတာဝန်းကျင်လောက်ရှိနိုင်ပါတယ်။နေပူချိန်အချိန်ဤခံမှန်းချက်ကတော့ချင်းပြင်းနေတဲ့70မီလီတာတောင်ပိုင်းမှာဆိုရင်28ကနေ32ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ဂျန်နေ့ဒေတာတွေမှာ33ကနေ38ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။ မြမပင်လေးပြန်အခြေအနေခမှန်းချက်အနေနဲ့ရတော့မြမကင်မရာနဲ့ကမ်းလွန်ပန်လေးပြင်းနေမှာလိုင်းအနေငယ်ရတဲ့အသင့်အင့်ရှိပါမယ်။လိုင်းမြင့်ပြရတော့နှက်ပြရနေလေးပေလောက်မြင့်တက်နိုင်တယ်လို့ခမှန်းထားရရှင့်။မန္လိမြွဲ့နဲ့ဒီတွိုက်တွက်၅ဆာခမှန်းချက်အနေနဲ့ဆိုတော့လာမယ့်၅ရက်လလုံးမှာမိုးရွာသွန်းမှုအလားလာရှိနိုင်ပြီးတော့အပူချိန်ကတော့33ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခမှန်းထားရရှင့်။ ကျောင်းမျက်နှာလေးတွိုက်တွဲ nga ဆာခမန်းချက်အနေနဲ့ဆိုတော့နေရာကွာကြားမိုးထချုံရွာတော့နိုင်ပြီးတော့အပူချိန်ကတော့36ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပြောင်းတဲ့နေ့တွိုက်တွဲ nga ဆာခမန်းချက်အနေနဲ့ဆိုတော့လာမယ့်5ရက်လောက်မှာနေရာကြဲကြဲမိုးရွာတော့နိုင်ပြီးတော့အပူချိန်ကတော့39ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။အခုဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတစ်ချို့ရဲ့မိုးလုံအတာအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။